Steve Ben Hattene Nizoma Shibare Ho Nea Tata Waha Nizoma Steve Ben Ha Tene Nizoma Shime Nizoma Steve Ben Shime ဒါကြီးအစိုးရရံပုံငွေဟုဆိုတာမြည်သည့်ရံပုံငွေဆိုတာမြည်သည့်ရံပုံငွေအမျိုးအစားကိုခေါ်ပါတယ်လေ၎င်းရံပုံငွေတွေဟာအစိုးရတဲ့လက်ထက်မှာလက်ကျန်ငွေတွေခြံခဲ့ပါသလားလို့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အခုကျင်းပခဲ့တဲ့ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာစေကြီးခနောင်တို့မြို့နယ်အမတ်ဒေါ်ဆန္နာမင်းဟာအစိုးရတဲ့လက်ထက်စီးပွားရေးလုပ်ငန်းရှင်တွေကနေတိုင်းအစိုးရကိုလှူဒန်းငွေပေးအပ်တာတွေရှိတယ်လို့သိရတဲ့အကြောင်းလွှတ်တော်ဆိုတာဟာအစိုးရရဲ့ဗန်နာငွေဘလို့သုံးဆွဲရဲဆိုတာစောင့်ကြည့်ရမယ်တောင်းဝန်ရှိတာကြောင့်ဝင်လင်းမြင်သာမှုရှိအောင်ချပြစေလိုကြောင်းအဆိုတင်ခဲ့ပါဗျ။အဆိုရရဲ့လက်ကျန်ရန်ပုံငွေဘလောက်ရှိလဲဆိုတော့ဒေါ်စနာမင်းရဲ့မေးမြန်းမှုနဲ့ပတ်သက်ပြီးရန်ကုန်တိုင်းစီမံဘဏ္ဍာဝန်ကြီးဦးမြင့်တောင်းကပြန်လည်ဖြေကြားခဲ့ပါဗျ။2016ဩဂုတ်လကုန်အထိလက်ကျန်ရန်ပုံငွေ196သန်းကျော်ရှိတယ်လို့သူကဆိုပါဗျ။ရန်ကုန်တိုင်းဒေသကြီးအဆိုရအဖွဲ့မှရန်ပြည်ရဲ့အစိုးရအဖွဲ့ဟာရံပုံငွေများကိုပြည်ပြောင်းမစနစ်တကျပြည်ပြောင်းခဲ့ပါလေဒီဘက်ပြည်ပြောင်းလေဒီဘက်အစိုးရအသစ်မှလေစနစ်တကျထိန်းသိမ်းခဲ့ပါလေအဲ့တော့အဲ့ဒီရံပုံငွေကိုကျောင်းပလင်းမြေသားစွာပြောရမယ်ဆိုရင်တော့2016ခုနှစ်ဩဂုတ်လကုန်အထိရံပုံငွေကအလုံးရံပုံငွေလက်ကျက19ဘီလီယံ199သန်း9,000,632ကျပ်ကိုယ်စဉ်ပြဖြစ်ပါလေတို့ကပြောရင်တော့19.3ဘီလီယံဘီလီယံလက်ရှိရှိနေကြောင်းကိုကျွန်တော်ဖြေကြားပါခင်ဗျာလွှတ်တော်မှာပြန်လဲဖြေကြားချက်နဲ့ပတ်သက်ပြီးဒေါ်ဆန္နာမင်းကတော့အစိုးရအနေနဲ့ပြည်သူတွေအတွက်အမှန်တကယ်အကျိုးရှိရှိသုံးဆွဲမယ်ဆိုရင်ကိစ္စမရှိသလိုအဂတိတရားကင်းရှင်းမယ်လို့လည်းသူထင်တဲ့အကြောင်းပြန်လဲပြောဆိုခဲ့ပါတယ်တိုင်းနေသားကြီးအစိုးရရဲ့ဟလာကက်ဘိနက်ကနေချမှတ်ထားတဲ့သူတို့ဟိုတက်ရောက်တဲ့ကတည်တာမဟုတ်ပါဘူး။ဟာဒီလိုမျိုးရဟိုအလှူငွေတွေရရှိရဲဆိုတဲ့ဟာကဝန်ကြီးဌာနတွေအားလုံးသိပါလိမ့်မယ်။ဝန်ကြီးချုပ်အနေနဲ့လည်းကက်ဘိနက်မှာတင်ပြပါလိမ့်မယ်။အဲ့ခါကျရင်အားလုံးဟလာဆုံးဖြတ်ပြီးတော့မှသုံးဆွဲတာဖြစ်တဲ့အတွက်အဂတိတရားအနည်းငယ်အဂတိတရားကင်းရှင်းနိုင်တော့တော့ကင်းရှင်းမယ်လို့တော့ထင်ပါတယ်။ဒီစုဝဲမှာတခြားလွတ်တော်ကိုယ်စားလှယ်တွေကလည်းမြို့နယ်အသီးသီးကပြည်သူလူထုရဲ့ကျမ်းမာရေးလမ်းပန်းဆက်သွယ်ရေးနဲ့ပတ်သက်ပြီးအဆိုတင်သွင်းမေးမြန်းမှုတွေပြုလုပ်ခဲ့ကြပါသေးတယ်။